ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်မြို့နယ်လဲခန့်ကျေးရွာနဲ့ကောင်းခတ်ကျေးရွာတို့မှာဖမ်းဆီးရမိခဲ့တဲ့ကျပ်ငွေ 3.38 ဘီလီယံကျော်တန်ဖိုးရှိတဲ့မွေးရည်ဆေးဝါးနဲ့ဆက်ဆက်ပစ္စည်းတွေကိုဒီကနေ့ဇွန်လ23ရက်နေ့နနပိုင်းအချိန်ကကုတ်ခိုင်မြို့မှာဖျက်ဆီးခဲ့တာဖြစ်ပါတယ်အဲ့ဒီမူရည်ဆေးဝါးတွေကိုတော့တမတော်ကပြီးခဲ့တဲ့ဖေဖော်ဝါရီလ20ရက်ကနေဧပြီလ9ရက်နေ့အတွင်းဖမ်းဆီးရမိတာဖြစ်ပြီးတော့မူရည်ဆေးဝါးချက်လောက်ရမှာအသုံးပြုတဲ့ဓာတ်ပစ္စည်းအမျိုးပေါင်း48မျိုးဆက်ဆက်ပစ္စည်း50မျိုးစုစုပေါင်းကာလတန်ဖိုးငွေကျပ် 3.38 ဘီလီယံကျော်တန်ဖိုးတို့ကိုဖျက်ဆီးခဲ့တာပဲဖြစ်ပါတယ်အဲ့ဒီဆက်ဆက်ပစ္စည်းတွေကိုကုတ်ခိုင်မျိုးအထက်အရှာဝေါ်တိုကိတ်လုံးမှာရှိတဲ့ကွင်းပြင်မှာဖျက်ဆီးခဲ့တာဖြစ်တယ်လို့တမတော်သတင်းမှန်ပြန်ကြားရေးအဖွဲ့အတွင်းမှဖြစ်သူဗိုလ်မှူးချုပ်ဇော်မင်းထွန်းကဇွန်လ23ရက်နေ့မော်လမိုင်းအချိန်ကပြုတ်လုတဲ့တမတော်သတင်းစာရှင်းလင်းပွဲမှာအတည်ပြုပြောကြားခဲ့တာဖြစ်ပါတယ်ကျွန်တော်မူဆက်ခိုင်ကုတ်ခိုင်မျိုးလွယ်ခန့်ကြီးပါအနီးကဖန်ဆီးရမိတဲ့ဓာတုပစ္စည်းနဲ့ဆက်ဆက်ပစ္စည်းတွေဒီနေ့မြေမျိုးဖျက်ဆီးခြင်းအခမ်းအနားကိုဒီနေ့လောက်ခဲ့ပါတယ်မနေ့9နာရီမှာဆောင်ရွက်ခဲ့တာဖြစ်တယ်မနေ့9ရက်နေ့မှာဆောင်ရွက်ခဲ့တာဖြစ်တယ်အဲ့မှာတော့ကျွန်တော်တို့ဒီပစ္စည်းအမယ်တွေကတော့ကျွန်တော်တို့30ပစ္စည်းအမေတွေရော48မျိုးလောက်ရှိတယ်။အဲဓာတုပစ္စည်းအမျိုးပေါင်း48မျိုးပေါ့ဆက်ဆက်ပစ္စည်း50မျိုးရှိပါတယ်။အဲကျွန်တော်တို့အဲ့ဒါတွေကိုဖြတ်စည်းခဲ့တာရှိတယ်။အဲ့ဒီမွေးရည်ဆေးဝါးဖန်ဆီးရရှိမှုနဲ့ပတ်သက်ပြီးလက်ရှိမှာတော့အမျိုးသားအမျိုးသမီး33ဦးကိုဖန်ဆီးထားပြီးတော့68ဦးကတော့တင်းရှောင်နေဆဲပဲဖြစ်ပါတယ်။ဆက်လက်ပြီးဖန်ဆီးရမိတဲ့မွေးရည်ဆေးဝါးတွေကိုတော့ဇွန်လ26ရက်နေ့မှာကြာရောက်မယ်။33ချိန်မြောက်အပြည့်ပြည့်ဆိုင်ရာမွေးရည်ဆေးဝါးနဲ့တရားမဝင်ရောင်းဝယ်မှုတိုက်ဖြတ်ရေးနေ့မှာရန်ကုန်မန္တလေးမြို့အပါအဝင်အခြားမြို့ကြီးများမှာလည်းထပ်မံဖြစ်စီသွားမှာဖြစ်တယ်လို့သိရှိရပါတယ်